ကိုင်းတရားအာယုံပြုကြမယ်ဗျတရားနာကြတယ်ဆိုတာကိုယ်ခန္ဓာရဲ့တတိယကိုနားထောင်ကြပါဗျတရားသာဖတ်ကြတယ်ကကိုယ်ခန္ဓာရဲ့တတိယစာကိုဖတ်ကြတာပါဗျလူဘဝမှာသူများတရင်တွေတိဖို့တဲ့ကိုယ်ခန္ဓာတရင်ကိုလက်ဥအောင်ပြချဖို့ကအရေးအကြီးဆုံးဖြစ်နေပါလိမ့်မယ်။အဲဒါခန္ဓာကအလွန်တရင်ထူပါလိမ့်မယ်။ခန္ဓာတရင်ကအလွန်ထူပါလိမ့်မယ်။ဘုရားသာသနာယန္နာရောဘမှာရောက်ရှိနေတဲ့ဘဝခန္ဓာဆိုတော့တရင်ကအလွန်ထူပြတော်တော်လည်းတရင်လည်းဥပ္ပိုလ်လိုမှာဗျတရင်နောက်ကြသွားရင်တော့ကိုယ်ခန္ဓာကိုအကြောင်းပြုကောင်းတဲ့ရပိုင်ခွင့်နဲ့နောက်ကြသွားမှာပါဗျတရင်လည်းဥမှာပဲကိုယ်ခန္ဓာအကြောင်းပြုကောင်းတဲ့ရပိုင်ခွင့်နဲ့လည်းဥအောင်ရယူဆုဆောင်ထားနိုင်ကြမှာပါလူခဏများများဟာသူများတရင်ဆိုရင်စိတ်ဝင်စားတတ်ပါလိမ့်ဗျဥပ္ပလိုဥပ္ပလိုဥပ္ပလိုတရင်ကြားပြီးလားဗျအဖြစ်ကြလေဗျဒီလိုဒီလိုပါဗျာစသည်ဖြင့်ပြောဗျာအဆုံးစေဝံသာစွာနဲ့နားထောင်တတ်ပါလေဗျာတော့ဘယ်လိုတော့ဘယ်လိုတော့ဘယ်လိုတရင်ကြားပြီလားအဖြစ်ကြလေဒီလိုဒီလိုပါစသည်ဖြင့်ပြောဗျာအဆုံးစေဝံသာစွာနဲ့နားထောင်တတ်ပါလေဗျာဘုဘယ်လိုဘုဘယ်လိုကိုယ်ခန္ဓာတရင်ကြားပြီလားဗျာအဖြစ်ကြလေဗျာပါဖြစ်ကြတော့ကိုဟာကိုပဲတည်ရမှာဗျကိုခန္ဓာတရင်ကတော့ကိုတည်ရမှာဗျတပလူတပလူကိုခန္ဓာတရင်ကြားပြီလားပါဖြစ်တာလေပါဖြစ်တာကိုဟာကိုပဲတည်ရမှာကိုခန္ဓာတရင်ကိုဟာကိုတည်ရမှာအဲလိုစသည်ဖြင့်ပေါ့ဗျာတရားတရားဟောပြီးတယ်ဆိုတာတရဲ့မေးတာမဟုတ်ပဲလေမေးတယ်လို့ပါလေဗျ။ဘုဘယ်လူတော့ဒေါ်ဘယ်လူတော့ကိုဘယ်လူတော့မောင်ဘယ်လူတော့မဘယ်လူတော့ဘယ်လိုလဲဗျ။ကိုခန္ဓာရဲ့တရင်ကိုကြားကြပြီလားဗျ။မေးတဲ့သဘောမျိုးပါပဲဗျ။အဲရောက်နေလေသာသနာတော်နှစ်2555ခုခောဇာတကရဲ့1383ခုနှစ်ဝါဆိုလဇန်ကိုရဲ့ခရစ်နှစ်2012ခုနှစ်ဇူလာကိုရဲ့စနေနေ့ညချမ်းအချိန်ရန်ကုန်တိုင်းသာရေမြို့အောင်မင်္ဂလာရပ်ကွက်ကျိတ်သေးယုံမယမန္တလာရမပရိယတိသာတန်တသမဗိမာန်တော်ကြီးအတွင်း၌ဗိမာန်တော်ကြီးရေစစ်ချအလိုပဲအကြောင်းကြီးရဲ့အထင်မှအကောင်းဖို့ပဲအကြောင်းကြီးရဲ့လည်းပါဗိမာန်တော်ကြီးရေစစ်ချအထင်မှပေါ်အကြောင်းကြီးရဲ့လည်းပါကျေတေယံမန္တလာရမဆရာတော်ဥပုတ္တရာရဲ့သတ္တော်50ပြည့်ရေရတုအထင်အမှားဒီဘွယ်ဘွယ်အကြောင်းပြုရလည်းပါကောင်းမှုတရားကြိုးစားပြုလို့အားထုတ်နေကြတဲ့အခါမှာငါရဘွယ်အဖြစ်ဖြင့်ဝမ်းမြောက်ဘွယ်အဖြစ်ဖြင့်ဓမ္မဒါနဓမ္မလက်ဆောင်အဖြစ်ဖြင့်ဟောကြားအပ်သောဘဝအနှစ်ရွှေအစ်စ်တရားပေါ့ဘဝအနှစ်ရွှေအစ်စ်တရားသစ္စာဘုရားဟောတဲ့ဒေသနာစကားလေးတစ်ပိုင်းကဒေတာရံအတိခိသန္တိသမ္မသင်္ကပ္ပခောစရာဒေအနှစ်အကာကောင်းစွာမြင်တိထောပညာရှိပုဂ္ဂိုလ်တို့သည်သာမသင်္ကပ္ပဘောဇရာကောင်းမြတ်မှန်ကန်စိတ်ကူးဉာဏ်လျင်ကျေစားရာရှိကြကုန်သည်ဖြစ်၍သာရံဘဝအနှစ်ရွှေအစ်စ်ကိုအတိခိသန္တိယခုလည်းလနောင်လည်းလအောင်
မောက္ခပိုင်ပိုင်ရရှိနိုင်ကြလေကုန်တည်းရှင်ရတုအကြောင်းခံလာမလို့ရွှေစကားလုံးလေးတောင်းလိုက်ပါပါရဲ့ဘဝအနှစ်ရွှေအစ်စ်မိမိတို့ခန္ဓာကြီးကအနေကပ်ပင်မဲ့ရွှေခတ်တဲ့နေတဲ့ဗျအာယုံတရားဟောပုဂ္ဂိုလ်ရောဆရာတော်ဘုရားရောဉာဏ်အပိတ္တောဘုရားကောင်းနေရောအာလုံးရဲ့ခန္ဓာအနေကပ်ပင်မဲ့ရွှေခတ်တဲ့နေအနေခတ်တာကဘာလို့အနေခတ်လဲဖွားဖက်နေရောက်ပါလာလို့ပေါ့ဗျာဖွားပဲ၄ယောက်ပါပဲဖွားပဲကတော့အာရုံ၃ယောက်ပါလူတန်းလူတန်းမှာဖွားပဲ၃ယောက်ဖွားပဲ၃ယောက်နဲ့ဖွားခဲ့ရပထမကရွှေမျိုးတဲ့အတိတ်ကပါလာတဲ့ကုသိုလ်ကံကိုပြောတာကုသိုလ်ကံကိုရွှေလို့ခေါ်နေတာဆိုရွှေမျိုးပေါ်ဗျာကုသိုလ်ကံဆိုတဲ့ရွှေမျိုးဓမ္မမဟုတ်ကုသိုလ်ကံဆိုတဲ့ရွှေမျိုးလဲပါလာတဲ့ဒုက္ခဆိုတဲ့တဆိုင်လဲပါလာတဲ့ခန္ဓာဒုက္ခဆိုတဲ့တဆိုင်လဲပါလာလောဘဒေါသမောဟဥရှိတဲ့ကိလေသာဆိုတဲ့ယံသူလဲပါလာခဲ့ပါတယ်မိဘနဲ့ဘာဖတ်ပက်ကတောင်းရောက်ပါရွှေမျိုးခေါ်တဲ့ရွှေမျိုးရဲ့တဆိုင်ရဲ့ရံတို့ရဲ့တောင်းမျိုးပါအဲရကုသိုလ်ကံမှာဆေးမျိုးတာကောင်းစွာလိုက်လာဤသစ္စာရှိရှင်နဲ့လိုက်လာဖြစ်ပါတယ်ကာမကုသိုလ်ကံလိုက်လာခဲ့လူဘဝနဲ့ထိုက်တန်တဲ့ကုသိုလ်ကံတရားလူဘဝနဲ့ထိုက်တန်တဲ့ကုသိုလ်ကံပါလို့လူဖြစ်ကြတာပါရဟဘုရားနဲ့ထက်တန်တဲ့ကုသိုလ်ကံပါလို့ရဟန်းရဲ့လို့ဖြစ်လာကြပါတယ်။ဗုဒ္ဓသာသနာနဲ့ထက်တန်တဲ့ကုသိုလ်ကံပါလာလို့ဗုဒ္ဓသာသနာနဲ့လာတွေ့ကြတယ်။ဒီကံကလူတိုင်းမှမပါပါဘူးဗျ။မိမိတို့မှာတော့ဗုဒ္ဓသာသနာနဲ့ထက်တန်တဲ့ကံပါပါတယ်။ဗုဒ္ဓသာသနာကိုကိုယ်ကလိုက်ရှာဖို့မလို့ကိုယ်မမွေးခင်ကလေးကဗုဒ္ဓသာသနာကကိုယ့်ကိုစီးပြီးတော့ကြိုနေနေပါလေအဲ့လောက်ကံကောင်းကြပါလေယရဏသုံးပါးနဲ့ထိုက်တန်တဲ့ကုသိုလ်ကံတရားပါလာခဲ့အဲ့ဒီကံကလည်းလူတိုင်းမှာမပါပါဘူးလေယနေ့မြတ်မောက်ကဘာမှာယရဏသုံးပါးကိုကောင်းခါပြီးမြင်နေတဲ့ကဘာတို့သားတွေအများကြီးရှိပါသေးတယ်ထိုက်တန်မှတွေ့လို့ရတာပါမင်းတို့မှာတော့ယရဏသုံးပါးကိုလိုက်ရှာဖို့မလိုဘူးလေကိုမမွေးခင်ကလေးကယရဏသုံးပါးကကိုစီးကြုံနေနေတာအဲ့လောက်ကံကောင်းတာအဲရကုသိုလ်ကံမှာဆွေမျိုးတာကောင်းတာလိုက်လာ၏ဆွေမျိုးလို့ခေါ်ကြလဲခေါ်ပေါ့ကုသိုလ်ကံမှာဆွေမျိုးတာကောင်းတာလိုက်လာ၏လူဒုက္ခမှာတဆိုင်တာကတ်ကလိုက်လာ၏ဝရတဲ့ဒုက္ခနာရတဲ့ဒုက္ခစားတဲ့ခန္ဓာဒုက္ခလူဒုက္ခမျိုးစုံသူတို့ကိုတဆိုင်လို့ခေါ်တာသူတို့လိုက်လာခဲ့တယ်သူတို့ကိုတရားသဘောနဲ့ပြောကြည့်ပါလေမင်းတို့မလိုက်ခဲ့ပါနဲ့ဟာဘဝမှာငါတွုံတွုံလေးပဲနေခြင်းနဲ့မငိုခြင်းဘူးရဲ့တွုံတွုံလေးပဲနေပါရစေဆိုတော့ဒုက္ခကမလဲလို့မဖြစ်ဘူးခင်ဗျာဒုက္ခဆိုတာခန္ဓာရှိရှိရမယ်လေခင်ဗျားရမှာကခန္ဓာရမှာခန္ဓာနဲ့ဒုက္ခကခွဲထားလို့မရဘူးလေလက်ရမှာတားလို့မရဘူးလက်ခဲ့ပါလားဒါကြောင့်ဒုက္ခတဆိုင်လေးပါလာခဲ့တယ်မခေါ်ဘဲနဲ့လက်ခဲ့တာဗျာလူဒုက္ခမှာတဆိုင်တာကတ်ကလိုက်လာ၏ဟုတ်ဆိုးတာကရံသူပါပါခဲ့တာဗျာလောဘဒေါသ మో ဟဥသိတဲ့ကိလေသာခေါ်တဲ့ရံသူတွေပါပါလာတယ်
กิเลสมายันตุตาปูบาไล่ไล่ตรุเรเตียตบเนี่ยตาจันจีบาเลยฮะมินุมาไล่แค่นี้ฮะบวมางาสิ้นญิตาสิ้นชุตาสิ้นเป็ดตาสิ้นซินเยราสิ้นปูราเบี้ยวทุกข์ตัตตะนะงามินุนี่ไม่รู้จริงกูเนี่ยไอ้อะไรมินุหนีแกบาเฮ้ไม่ไล่แกบาเนี่ยอ้ามาไล่โลมาเพียบูเคเนี่ยเคเนี่ยขันธ์ละปุถุชนขันธ์ละเคเนี่ยกิเลสละปุถุชนเนี่ยเม็ดด้วยเนี่ยล่ะนี่แกโลมาเพียบูเนี่ยไล่ออกมาเคเนี่ยไม่ขอเว้ยเนี่ยไล่ลาล่ะเนี่ยยันตุได้ป่าล่ะดิกิเลสมายันตุตาปูก็ไล่ไล่กสิยันตุนิเสหุอปุตุเยโมยะอิโอมุนิสิสิตังวะระเปตุมะมงคลามะผิดแก่คุณอมงคลาဆိုတာဆိုးတာကိုနှုတ်ကောင်းတာနဲ့ဆက်နိုင်မှာမင်္ဂလာခေါ်တာဟုတ်ဗျာအဆိုးကိုနှုတ်ပြီးတော့အကောင်းနဲ့ဆက်မှာမင်္ဂလာလို့ခေါ်တာမွေးလေးစစ်စစ်တုန်းကတော့ပြောင်းပြန်ကြည့်လာခဲ့တာလေကောင်းလာဖို့နှုတ်ပြီးဆိုးတာနဲ့ဆက်ပြီးတော့တဆိုင်နဲ့ရံတို့ထပြီးထောင်းတာနှိမ့်ဆက်တာခံခဲ့ရလို့ကလေးလေးမွေးလဲရတာမွေးလဲရတာဥဝဲဥဝဲဥဝဲနဲ့တဆိုင်ရံတို့နှိမ့်ဆက်ဖို့အပူတိုးရဲ့ငိုရဤမွေးနေ့အခါမသက်သာလွန်စွာဆင်းရဲ၏မွေးနေ့ဆက်ဆက်တုန်းကမွေးနေ့ဆက်ဆက်တုန်းကတော့ဘယ်တော့မှမသက်သာကြပါဘူးဇာတိပိဒုက္ခဆိုတဲ့အတိုင်ဒုက္ခဒုက္ခရင်မကဘူးကိလေသာတဆိုင်နဲ့ရံတို့ထောင်းတာထို့တာနှိမ့်ဆက်တာခံရလို့ဆင်းရဲခဲ့ကြပူခဲ့ကြရပါလေတဲ့ဗျာအားလုံးပါပဲကြမွေးနေ့အခါမသက်သာလွန်စွာဆင်းရဲဒါကိုဘဝကိုပြန်ကြည့်ပေါ့ပါလူဘဝကတရားနဲ့တကယ်တန်တာဝိုးဗျဖွားဖက်ကပါလာတော့ဒုက္ခကိလေသာပါလာတယ်သူတို့ဖွားဖက်နေအောင်ဗျလောကတချို့ပြောတတ်ကြတယ်ဗျဟောတာတပည့်တော်ငယ်တငယ်ချင်းဗျเจ้าเนี่ยเป็นเนี่ยตะเงยชินไปอ่ะเจ้าตาลีตรงนั้นซาพี่แล้วอดุรุก็อมตะเย็นๆนี้ๆเนี่ยหนีแกจ๋าล่ะเปียอหลวนเย็นนี้เนี่ยเงยตะเงยชินดิเปียเงยตะเงยชินไปอ่ะไอ้หลูเงยตะเงยชินโหลပြောတော့ทุกข์เนี่ยคิดเห็นตาไม่มีตาอู้เลยยาประสันนี่တော့ไม่ပြောหมู่เตียะตะโบเนี่ยပြောล่ะอ้าวมะเลยยาเจ้านี่ภาคมาจี้กามาတွေ့ดาวเงยตะเงยชินเนี่ยတကယ်ဆိုကျုပ်တို့နှစ်ယောက်ကိုပြောပါတော့လားဟောဒီဒုက္ခဟာကျွန်တော်ငယ်တငယ်ချင်းပါဟောဒီကိလေသာတွေဟာကျွန်တော်ရဲ့ငယ်တငယ်ချင်းတွေပါဟောဒီဒုက္ခနဲ့ကိလေသာဟာကျွန်တော်ကျမရဲ့ငယ်တငယ်ချင်းတွေမွေးတဲ့နေ့ကစပါခဲ့တာပြောမယ်ဆိုအဲ့လိုပြောပါတော့လားဘယ်နဲ့ကျောင်းနေပါမှတွေ့ရတော့ငယ်တငယ်ချင်းတွေဗျာဒါတငယ်ချင်းမှမဟုတ်ပဲတငယ်ချင်းကကျုပ်တို့နှစ်ယောက်ကမှမွေးဖွားရင်ဒီအမွေးဖွားတဲ့နေ့ကသာပါလာတာမလို့တငယ်ချင်းမှာတငယ်ချင်းအစ်စ်ပါဗျတာလေးလိုက်ဆိုရမယ်ကုသိုလ်ကမ္မကုသိုလ်ကမ္မသေမျိုးသာသေမျိုးသာကောင်းစွာလိုက်လာ၏ကောင်းစွာလိုက်လာ၏လူဒုက္ခမှာလူဒုက္ခမှာတစိမ့်သာတစိမ့်သာကက္ကလိုက်လာ၏ကက္ကလိုက်လာ၏ကိလေသာမှာကိလေသာမှာယံတုသာယံတုသာပူပါလိုက်လာ၏ပူပါလိုက်လာ၏တစိမ့်ယံတုတစိမ့်ယံတုနှိမ့်ဆက်ဟုနှိမ့်ဆက်ဟုအပူတိုးရေငိုရ၏အပူတိုးရေငိုရ၏မွေးနေ့အခါမွေးနေ့အခါမသက်သာမသက်သာသာရှင်ရဲ့ဤသာရှင်ရဲ့ကုသိုလ်ကမ္မကုသိုလ်ကမ္မသေမျိုးသာသေမျိုးသာကောင်းစွာလိုက်လာ၏ကောင်းစွာလိုက်လာ၏ဒုက္ခမှာဒုက္ခမှာသစိမ့်သာသစိမ့်သာကက္ကလိုက်လာ၏ကက္ကလိုက်လာ၏ကိလေသာမှာကိလေသာမှာယံတု
ตาแสนสุตาภูบาไลลาอิภูบาไลลาอิสะไสยันตุสะไสยันตุไนสะโหไนสะโหอปุตโตเยโมยะอิอปุตโตเยโมยะอิมะยะนิอะคาเมยะคามัตตตามัตตตาวันวาสินเยอิวันวาสินเยอิဝိညာဉ်ရှိစေတုံးမှာတော့ကုသိုလ်ကံပါခဲ့ပြီနဲ့ကုသိုလ်ကံကဘဝခန္ဓာလေးအကျိုးပေးပြီးတော့တယုတ်ကလေးပြလိုက်တာပဲလေအတိတရားကပါမလာခဲ့တော့ဒုက္ခနဲ့ကိလေသာကိုတွန်းလှန်တဲ့အာမရှိမရှိတဲ့အတွက်ဒုက္ခကိလေသာတောင်းတာထိုးတာတက်နေတော့ခံရတော့ကလေးလေးငိုပြီးမှပွားခဲ့ရတယ်အဲဒီမှာဒုက္ခနဲ့ကိလေသာဆိုတာဘဝမှာပြန်ပဲပဲကြတစ်လုံးပြိုင်နေရတာသူတို့တစ်ခုပဲဗျချုပ်ပြောလိုက်နှစ်ခုပေါ့ဒုက္ခရဲ့ကိလေသာရဲ့ဒုက္ခကခန္ဓာရှိရင်ရှိပါတယ်ခန္ဓာနဲ့ခွဲထားလို့မရပါဘူးသတ္တရာနဲ့မသတ္တရာပဲကွာပါတယ်မြဲတဲ့ခန္ဓာကြီးဒုက္ခရှိတယ်တော်တော်ဒုက္ခမှာအစိတ်မပါပါဘူးဒုက္ခကြောင့်အပယ်မရောက်ပါဘူးဒုက္ခကြောင့်ပစ္စုပ္ပန်မှာအချင်းတောင်တဲ့မရောက်ပါဘူးစိတ်သာချပါဒုက္ခကအခါရခက်တာပဲရှိတာပါသူ့မှာအစိတ်မပါပါဘူးကိလေသာကတော့ပယ်လို့ရတယ်ဗျကိလေသာခွာထားလို့ရတယ်အပမာဒဆိုတဲ့တတိဝရိယကကိလေသာကိုကံခွာတင်ချုပ်ပယ်ရှာအနိုင်ယူလောင်မိုးပေးတဲ့တရားပါကိလေသာပဟာတပပါဠိတော်ပဟာတပမြန်မာလိုတော့ပယ်ထားလို့ရတယ်ခွာထားလို့ရတယ်ဖယ်ထားလို့ရတယ်ရှောင်ထားလို့ရတယ်တတိဆိုတာကိလေသာကိုနိုင်နေဝရိယနဲ့တွတ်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 ပြီးတော့ကိလေသာကိုနိုင်နေကံခွာတင်ချုပ်ပယ်ရှာပေးတယ်တမိနဲ့တတိနဲ့အာယုံမဆွဆိုင်တာတမိနဲ့ကိလေသာကင်းနေပါလေ5မိနစ်အာယုံပေါ်ရှိနေအောင်စနေအောင်ဆိုင်တိုင်း5မိနစ်ကိလေသာကင်းနေပါလေနိုင်ဝလာအာယုံမဆွဆိုင်ပြီးတော့တတိအဆက်မပြတ်သားနေနိုင်ဝဲကိလေသာကင်းနေပါလေအဲ့လိုစသည်ဖြင့်ကိလေသာရှောင်လို့ရတယ်ပယ်လို့ရတယ်တော်တော်သူကအစိတ်ပါတယ်အစိတ်ကတော်တော်ပြင်းတယ်ကိလေသာခွာလို့ရပြင်မဲ့ပယ်လို့ရပြင်မဲ့မခွာနိုင်တော့မပယ်နိုင်တော့အစိတ်ပြင်းတယ်ဗျာသူကြောင့်အပယ်ရောက်မယ်ဗျာပိဿုပံဘုရားအရှင်မရွေ့ရှင်းထောင်တဲ့သွားနိုင်တယ်ဗျာယတနာအရှင်မရွေ့ဖြစ်နိုင်တယ်ဗျာကိလေသာအစိတ်ပါတယ်ဗျာအစိတ်ကပြင်းနေကြခွာလို့တော့ရတယ်ဖယ်လို့တော့ရတယ်မဖယ်နဲ့တော့မခွာနဲ့တော့အစိတ်ပြင်းနေအပုတ္တအာလုံးကသူ့ကြောင့်ဖြစ်တာကြည့်ပါအပူအာလုံးကသူ့ကြောင့်ကြည့်ပါပြဒနာအာလုံးကသူ့ကြောင့်ကြည့်ပါပဲခြေပိသားတွေမုန်းကြတာသူ့ကြောင့်ကြည့်ပါပဲဒါကြောင့်ကိလေသာကခွာလို့ရတယ်တတိဝရိယများများတော့အာယုံမဆူဆိုင်ပြီးရင်ကိလေသာခွာလို့ရတယ်ကိလေသာခွာနိုင်ရင်လုံနေတဲ့စိတ်ငြိမ်းလာကိုယ်တော်တဲ့စိတ်ငြိမ်းအေးလာအဲ့ဒါကိလေသာကိုနိုင်တော့တာပြဒါဆိုရင်ဉာဏ်ပေါ်လာစိတ်ငြိမ်းလာတော့ဉာဏ်ပွင့်လာဉာဏ်ပေါ်လာတာနဲ့ဒုက္ခကဉာဏ်အောင်မှာဒုထောက်ပေးတော့တာဗျာဒုက္ခကကိလေသာနဲ့တွဲထားရင်အယံစွာတာဗျာ။နေပပုတ်ကြလောင်စွာတာဗျာ။လူလိမ်အော်ရငိုရလောင်စွာတာဗျာ။ကိလေသာနဲ့ငါခွာပေးလိုက်ရင်တော့ဒုက္ခကအယံသဘောကောင်းတာဗျာ။ဒုက္ခအောင်တရားအောင်မှာဒုက္ခကဒုထောက်ပေးတယ်ဗျာ။အရှုကံအာယုံအဖြစ်ပြောင်းလဲပေးတယ်။ဒီဘဝနေတာထန်တာရှိအောင်ဖြစ်ပေါ်တာကိလေသာကိုခွာခွာပေးရတာတတိမြန်မြန်ထားပေးရတယ်တတိမြန်မြန်ထားပေးမှအ
စိတ်ကလေးငြိမ်းပြီးတော့ကိလေသာတွေကံပါတင်းချုံနေတော့စိတ်ပူစိတ်ရှုပ်စိတ်ညစ်စိတ်ဆင်းရဲတွေကင်းတော့ဉာဏ်နဲ့ပေါ်ပြီးတော့ညာအောင်မှာဒုက္ခရောက်ပါဒုက္ခကညာအောင်ပြုတ်ပြီးတော့အနိစ္စဒုက္ခအနတ္တရှုစရာအာယုံအဖြစ်ပြောင်းလဲပေးတယ်တရားရဲ့တွန်းအားအဖြစ်ပြောင်းလဲပေးတယ်ကိလေသာကိုခွာနိုင်ဒုက္ခကိုနိုင်လွှားတော့တာပြ။အပမာဒကရှုံးပြောရင်တတိနဲ့ဉာဏ်ပါ။တတိကကိလေသာကိုနိုင်တယ်။ဉာဏ်ကဒုက္ခအပေါ်တက်နေနိုင်တယ်။ဒါဆိုတော့ကနေပြောပြီပေါ့။ဒီဖွားဖက်နှစ်ယောက်ကိုနိုင်ပြီဆိုနေပြောပြီပေါ့။ကုသိုလ်မလုံးနိုင်တာအမှန်တော့သူတို့နှစ်ခုနော်။သူတို့နှစ်ခုမှလည်းပရဏာကိလေသာအချင်းတလို့ရနေပါရဲ့သားလေဘာလို့ကုသိုလ်မလုပ်ဖြစ်တာလဲအဓိကကိလေသာတူတားစိနေတာကိလေသာဆိုတာကလောကရဲ့လျှော့ဝှက်ချက်လောကရဲ့ရှုပ်ဝှက်ချက်ပေါ်လေဗုဒ္ဓဓမ္မနဲ့မတွေ့ရတဲ့ပုဂ္ဂိုလ်ပဲသူမှတည်ပြန်မရပါဘူးဗုဒ္ဓဓမ္မနဲ့တွေ့ရတဲ့ပုဂ္ဂိုလ်ဒီပဲကိလေသာအကြောင်းကိုတည်ပြန်ရကြပါလေကိလေသာဆိုတာကမျက်စိနဲ့ကြည့်လို့မြင်ရတာကလည်းမဟုတ်လက်နဲ့ကမ်းရှိလို့တွေ့ရတာကလည်းမဟုတ်ခင်းမြစ်သိပ္ပံဤမျိုးစုံနဲ့စမ်းသပ်ကြည့်လို့လည်းဘလို့မှစမ်းလို့တွေ့နေတဲ့အရာကလည်းမဟုတ်အမှန်တကယ်ရှိနေတာလည်းအမှန်ပဲတကယ်တော့သူအဆိုးဆုံးပါလောကထဲမှာအဆိုးဆုံးကသူပါကြောက်ဖို့အကောင်းဆုံးကလည်းသူပါလူတယောက်နဲ့တယောက်ကြောက်နေရတာလူကိုကြောက်ဖို့မလိုပါဘူးလူရဲ့ကိလေသာကြောက်ရတာပါ။သာမိနှစ်ယောက်တောင်ကြောက်နေရတယ်ဆိုတာအမှန်တော့ကိလေသာပါ။သာဖနှစ်ယောက်တောင်မှကြောက်ရတယ်ဆိုတာအမှန်တော့ကိလေသာပါ။ညီကိုနှစ်ယောက်တောင်ကြောက်နေရတယ်ဆိုတာကိလေသာပါ။တော့အဲ့ဒီကိလေသာခွာထားလို့ရတယ်။ကိလေသာနဲ့ဒုက္ခနဲ့ခွဲတာထားလိုက်ရင်ဒုက္ခကလည်းသဘောကောင်းတယ်။အရှုကအာယုံဖြစ်ရောက်ပါတယ်။တရားမှန်သိတာတဲ့အရွယ်ရောက်တော့ဒီဒုက္ခနဲ့ဒီကိလေသာအပေါ်မှာနိုင်ရလုံးမနိုင်တဲ့အသိဉာဏ်ကရလာတယ်။သွားအားကြီးယူတတ်သွားပြီလေ။ဘဝအနှစ်ရွှေစစ်တွေရအောင်ထုတ်ယူတတ်သွားပြီလေ။သူတို့ကိုအနာယုနာတော့ဘဝအနှစ်ရွှေစစ်ဆိုတဲ့ကာမကုသတရားတွေကတော့ပေါ်လာမှသိကြပါလေ။အနေခက်ပင်မဲ့ရွှေထွက်တဲ့မြေဆိုတာအနေခက်တာကဒုက္ခနဲ့ကိလေသာကြောင့်အနေခက်တာပါသို့တော့ကိလေသာခွာထားလို့ရတယ်ကိလေသာခွာနိုင်ရင်ဒုက္ခအပေါ်တက်နှင်းလို့ဉာဏ်နဲ့တက်နှင်းလို့ရတယ်ဒါဆိုရွှေတွေတန်းစီကောင်းရုံပေါ့ဒီရွှေထွက်တဲ့မြေထဲမှာနေ့စဉ်ကောင်းမှုစရာရွှေတွေကောင်းရုံရရောက်မှာပဲအဖို့တန်တရားနေတာမှမဟုတ်ပဲအများကြီးပါဒီလိုဗုဒ္ဓသာသနာတော်မျိုးကဘဝတသိန်းကြာလို့တခါကြုံဖို့မလွယ်ပါဘူး။ကဘာပေါင်းတသိန်းလောက်ကြာလို့တော့မှတခါကြုံဖို့မလွယ်ပါဘူး။လောကထဲမှာဗုဒ္ဓသာသနာပေါ်လာပြန်တော့လေလူတသိန်းတယောက်လက်ခံနိုင်ဖို့မလွယ်ပါဘူး။တခင်ကိုတန်မကိုတွေ့တာနော်။တရားအခုပြိတ္တပေါင်းသူတော်ကောင်းတွေအားလုံးကတန်လို့တွေ့နေကြတာ။ဘုရားသာသနာနဲ့တားလို့ဘုရားသာသနာနဲ့တွေ့တယ်။ယန္တာတော်မနဲ့တားလို့ယန္တာတော်မနဲ့တွေ့တယ်။ဘဝရဲ့အနှစ်ဖြစ်တဲ့ရွှေလိုတင်စားရတဲ့ကောင်းမှုတရားယရနာကောင်းနေ။နေ့စဉ်နဲ့ညတန်းစီတော့ကောက်ယူရကောက်ယူနံလာအောင်အမတမယရနာကျော်ရတဲ့အတိုင်းပြပါ။ယရနာကျော်ရတဲ့အမျိုးပေါ်မှာမိမိတို့နေကြရတာပါ။တရားလမ်းညာကျတိုးကျုပ်ကလေးကလောကမှာတကူအရှင်ဩဝါအကြီးဆုံးသည်တရားလောကထမှာတကူအရှင်ဩဝါအကြီးဆုံးတရားရှင်ရဲ့ဇယဝတ်လွန်မောနိုင်တဲ့ဒုက္ခမျိုးစုံတွေကိုအနိုင်ယူနိုင်တဲ့အရာရာအောင်မြောင်လုံးနိုင်တဲ့ဆိုတဲ့တကူအရှင်ဩဝါအကြီးဆုံးကတရားတရားနဲ့အတန်ဆုံးဒီလူ
တတဝါတွေထဲမှာတရားနဲ့အတန်ဆုံးတတဝါလိုရတရားနဲ့အတန်ဆုံးဒီလူလူနဲ့အတန်ဆုံးကလည်းတရားတဲ့လူနဲ့အတန်ဆုံးဟာတရားလူနဲ့ပိုက်ဆံပေါင်းရင်တရားနဲ့အခက်တင်ရမယ်လူနဲ့ပစ္စည်းပေါင်းရင်တရားနဲ့အခက်တင်ရမယ်လူနဲ့အလုပ်ပေါင်းရင်တရားနဲ့အခက်တင်ရမယ်လူဟာပန်းလေးပဲပေါင်းပေါင်းတရားနဲ့သာအခက်တင်ရမယ်လူနဲ့အိုရင်တရားပေါင်းရင်တရားနဲ့သာအခက်တင်ရမယ်လူနဲ့နာကျင်တရားပေါင်းရင်လည်းတရားနဲ့သာအထွတ်တင်ရတယ်။ဒါကြောင့်တရားနဲ့အတန်ဆုံးဒီလူလူနဲ့အတန်ဆုံးကလည်းတရားလူနဲ့အတန်ဆုံးကလည်းတရားဟုတ်တယ်လူခန္ဓာပိတ်ပွန့်လဲနေတော့ခုနကတည်းကဥဝဲဥဝဲဆိုတဲ့ဒုက္ခမျိုးကနတ်မှမရှိဘူးဗျနတ်ကဘွားကနေဆိုရင်အရေရောက်ပြီးသားနတ်ပြည်ကိုတန်းရောက်တာသူမှဥဝဲဥဝဲဒုက္ခမရှိဘူးလူခန္ဓာကအမတန်ပွင့်နေတယ်ဗျာ။ဘူရှင်တန်းဥပြတယ်၊နာရှင်တန်းနာပြတယ်၊ပြီးသွားတော့အလောင်းကြီးချမ်းသာခဲ့သေးတယ်။အမတန်ပွင့်နေပါလေဗျာ။တရားနဲ့တန်တဲ့ခန္ဓာကိုပြပွင့်နေတာပေါ့။သူရဲ့အနစ်ကတရားပဲ။ဒါကြောင့်လူနဲ့အတန်ဆုံးကလည်းတရားတန်တော့တတိတာကျိုးစားဒါတရားရဲ့အတူရောလမ်းညွှန်ချက်ပဲရွှေထုတ်ဖို့ဒီခန္ဓာရွှေမြေမှာရွှေထုတ်ဖို့ရပြီးလမ်းညွှန်ချက်ပဲအတူချုပ်ကလေးအားသာပဲလောကမှာတကောအရှင်ဟောအကြီးဆုံးဒီတရားနဲ့အတန်ဆုံးဒီလူနဲ့အတန်ဆုံးကလည်းတရားထိုက်တန်တော့လေးတတိတာကျိုးစားဒီလိုသာသနာအမြဲတွေ့ပြရရေဆိုလည်းတွေ့မှာမဟုတ်ဘူးဒါကြောင့်ဒုက္ခကိလေသာပေါ်မှာလွန်မောနိုင်တဲ့အပ္ပမာဒတရားမြတ်ကံပြီးတော့ရွှေထုတ်ရမယ်ဗျာ။ပါရမီကုသိုလ်စစ်တွေကိုရွှေလို့တင်စားပြောတာပါ။ဒုက္ခရွှေဆိုတာရေမြေလေမြေတက်ကြီးလေးပြလွန်မောပါလေ။မပြောင်းလဲထူးကဲရွှေအစေရေတဲ့ထဲလို့လဲရွှေကအယောင်ပြတ်မသွားပြောင်းမသွားရေညစ်စားဒီတက်သွားပြီနဲ့ချွတ်လိုက်ရင်ပင်ကအယောင်အတိုင်းပဲပြန်ပေါ်လာတာမြေကြီးတဲ့မြုပ်ထားလဲဗလားကြောင်မြုပ်မြုပ်ပဲဝါဝင်းတဲ့ရွှေဆင်းရပြောင်းမသွားပြောင်းလဲမသွားရှင်ညာစာတီမြေအငြိစေစာတီလင်းကြံနေတတ်တော်လဲစီကျော်တန့်စင်ပြလိုက်ပင်ကိုအယောင်အတိုင်းပဲပြန်ပေါ်လာတာပဲရေတံမုဒံကြောင့်လဲအယောင်ပြောင်းလဲမသွားမိတဲ့ထဲဖုတ်လို့လည်းပဲရှိကတော့ဝါဝင်းတဲ့အစဉ်ပြောင်းလဲမသွားမိတဲ့ထဲဖုတ်ပြီးလက်ဆွတ်တော်လက်ကောက်တော်လဝတ္တစာမျိုးစုံတွေအမျိုးမျိုးပြောင်းလဲပြလိုက်တယ်အယောင်ကတော့မပြောင်းရွှေဟာအဲ့လောက်ထိခိုင်ပါပါလေ။ရေမြေလေမိတာကြီးလေးပြလုံးမောပါလေမပြောင်းလဲထူးကဲရွှေအစ်အဲ့ဒါမျိုးတော့ပဲတဲ့ပါရမီနှစ်ပါရမီကုသိုလ်အစ်စ်ဆိုတာလေရွှေလို့တင်စားရတော့တဲ့ပါရမီကုသိုလ်ကောင်းမှုပါရမီဆိုတာနိဗ္ဗာန်ဥတည်ပြီးလောက်ထားတဲ့ကောင်းမှုတရားပါကောင်းဆုံးနှစ်ပြာလွန်မောပါလေမပြောင်းလဲထူးကဲကုသိုလ်စေအကောင်းတွေအစိုးတွေလွန်မောပင်မဲ့နိဗ္ဗာန်ဥတည်ပြီးပြုလုပ်ထားတဲ့ကောင်းမှုကုသိုလ်တရားပြောင်းလဲမသွားတော့ပါဘူးကုသိုလ်ပိုင်ရှင်ရဲ့ခန္ဓာသာပြောင်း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 သွားတော့မယ်သူကတော့တတ္တိအနေနဲ့အံ့ဩစရာကောင်းလောက်အောင်လိုက်ပြီးတော့ကျေစုပြုနေပါလိမ့်မယ်ကောင်းကျိုးတွေပေးခြင်းတလို့ပေးအကောင်းတွေလွန်မိုးခြင်းတလို့လွန်မိုးပါရမီကုသိုလ်ကတော့ပျောက်ပြက်ကြောင်းလဲသွားခြင်းမရှိပါဘူးအဆိုးတွေလွန်မိုးလိုက်ပေမဲ့လွန်မိုးခံရပေမဲ့ပါရမီကုသိုလ်ကတော့ကြောင်းလဲသွားခြင်းမရှိပါဘောရဏပြောရမယ်ဆိုရင်ဘယင်းအစတသက်ဘေဇတတ္ထာပစ္စိကဗုဒ္ဓအလောင်းပါဝိစိတာဝေပစ္စိကဗုဒ္ဓအလောင်း
အလောင်းတော်ဖြစ်ပြီမဲ့လေကိလေသာမကင်းတော့မောဟကမကင်းတော့မိုက်မိတာပဲဗျာမိုက်မဲ့ကံကနဲ့အဖေသတ်မိလို့မရဲရောက်ပါလေရဲ့နာသုံးပါးကျေးဇူးကြောင့်အဝိဇ္ဇငရဲကလွတ်ပါလေရဲ့နာသုံးပါးကိုသိစက်ကြည့်လို့တဲ့ကြောင့်လောဟကုန်ပြီငရဲမှာကုတ္တတိခံရတော့မှာရသုံးပါးပါရမီကုသို့ပါတယ်ပိစိကဗုဒ္ဓဖြစ်ကြောင်းဖြစ်တဲ့ပိစိကဗောဓိပါရမီကုသို့သူမှပါနေတယ်ပါရမီကုသို့ကဘယ်လိုလဲငရဲရောက်တော့ရက်ကျင့်နေသလားသူကလက်ဥရာကိုတဲ့ဂံကြီးထိုက်သွားတော့ဘာတတ်နိုင်မလဲသူကလက်ဥရောသူအကျိုးပေးတယ်မေဘယ်လိုတားလို့ရတော့မလဲသောတော်ကုသိုလ်ဟာစောင့်နေပါလေပါတော်ဆိုတော့ဒီကုသိုလ်အကုသိုလ်ဟာအကျိုးပေးတဲ့အကုသိုလ်ကကုန်မှာလေဗျာကုန်ရင်ဧကံလွတ်မှာဗျာလွတ်လာခါသူအကျိုးဆက်ပေးပါမယ်တဲ့ပါရမီကုသိုလ်ရဲ့ဆက်ဖြစ်ပြီးပစ္စည်းကဗုဒ္ဓဖြစ်အောင်ဤကံကောင်းကျိုးပြုပါမယ်သစ္စာရှိပါတယ်။အင်းကမောဟနဲ့တွားမှတ်လိုက်တဲ့အတွက်ကြောင့်မိုက်ပြစ်တော့ခံအောင်ပေါ့ဒီမိုက်ပြစ်ကတော့ကျုပ်တို့လည်းမတားနိုင်ဘူးပါရမီကုသိုလ်ကစောင့်နေတယ်ဗျအရှင်ရှိရင်သူငရဲကလွတ်မှာဗျငရဲကလွတ်သွားခါပါရမီကုသိုလ်ဆက်ဖြစ်ပြီးတော့ပစ္စည်းကဗုဒ္ဓဖြစ်တဲ့အခြေတို့အကျိုးပြုသွားမှာဗျအရှင်ဒေဝတာလည်းထို့အတူပါပဲပိစိကဗုဒ္ဓအလောင်းမြတ်အထိတ်သရဆိုတဲ့ပိစိကဗုဒ္ဓအလောင်းပုရုဇဉ်ဆိုတော့လေဗျာမောဟကမကင်းသေးတော့မိုက်မိုက်ကန်းကန်းနေဘုရားဝဆန့်ကျင်ဘက်တဲ့မြေမြေလောက်မြေတော့သူ့ငရဲမှာသင်္ဃဝကြီးနဲ့ငရဲကြသွားတာဗျာသူမှတော့အဝိဇ္ဇငရဲမှာကုတ္တတိပါပဲပါရမီကုတ္တတိသူလည်းပါတယ်ဗျာပိစိကဗောဓိပါရမီကုတ္တတိသူ့မှာရှိတယ်ရှိပေမဲ့မိုက်ကန်းလို့အကုသိုလ်ဟာလက်ဦးသွားတော့လည်းမတတ်နိုင်ဘူးလေသူလည်းဝန်တားလို့မရဘူးဗျစောင့်နေပါလေဗျသစ္စာရှိပါလေတဲ့ငရဲကဧကံလွတ်မှာပါကြာတော့ကြာအောင်ပဲပေါ့လွတ်မှာစိတ်ချလွတ်လာကပါရမီဆက်ဖြစ်ပြီးအာပိစိကဗုဒ္ဓဖြစ်ပြီးစသစ္စာရှိရှိကျွန်တော်တို့အကျိုးပြုပေးပါပါမရဲမီလောင်လည်းထဲတယ်ပစ္စကဘောဓိပါရမီကိုသူပါမသွားဘူးနော်မရဲရောက်သွားလဲမရဲမီလောင်လည်းထဲပါမသွားဘူးအလုံးခိုက်ပါတယ်ပုဂ္ဂိုလ်ရဲ့တဘာဝမိုက်တော့မိုက်ပြခါမှာပေါ်တာတော့ပြုတ်လုခဲ့တဲ့ပစ္စကဘောဓိပါရမီကိုသူကတော့မီလောင်လည်းထဲပါမသွားပါဘူးတဲ့ကြောက်ပြက်လည်းမသွားပါဘူးဒါကြောင့်ကောင်းဆိုးနှစ်ဖြာလွန်မှုပါလဲမပြောင်းလဲထူးကဲကုသိုလ်စေနောက်တစ်မျိုးကရွှေဆိုတာနှစ်ပေါင်းဘလောက်ပဲကြာကြပင်ကိုရောင်ပြောင်းမသွားပါဘူးကြာတော့ကြီးပါလေကတ်ချင်ကတ်မှာပေါ့လေအဲ့ဒါအကုန်လုံးချက်ပြလိုက်သူရဲ့ပင်ကိုရောင်အတိုင်းမဲ့ဝါဝင်းနေရွှေစင်းကပြန်ပေါ်လာပါလေကြာချင်းတော့ကြာဒါကြောင့်ကာလရှိချာဟောင်းသွားပါလေမပြောင်းလဲထူးကဲရွှေအစီကာလဒီဘလောက်ကြာကြာဘလောက်ဟောင်းဟောင်းရွှေရဲ့ပင်ကိုဝါဝင်းတဲ့ဆင်းကပြောင်းမလဲမသွားဘူးတဲ့ဗျာကာလရှိချာကျိုးပေးပါလဲမကုံပဲထူးကဲကုသိုလ်စေကုသိုလ်အစ်စ်ဆိုတာကနိဗ္ဗာန်နဲ့ဉာဏ်ချိတ်ဆက်ပြီးခါမှာလောက်ထားတဲ့ကုသိုလ်တွေကိုပြောတာဗျာအဓိကကအဲ့ဒီကုသိုလ်ရနိဗ္ဗာန်နဲ့ဉာဏ်ချိတ်ဆက်ပြီးခါမှာလောက်ထားတဲ့ပါရမီကုသိုလ်တွေဗျာကာလရှိချာကျိုးပေးပါလေမကုံပဲထူးကဲကုသိုလ်စေကာလအရှာကြီးကျိုးပေးပေးခြင်းတော့ပေးကုံဖို့မပြောနဲ့ရော့တော့မရောတဲ့ရပါရမီကုသိုလ်အဲ့လောက်ခိုင်မှသွားတယ်ရကျောင်းသာသနာရင်ကုသိုလ်လုပ်တဲ့ကဟဲ့နိဗ္ဗာန်ဥတဲဟဲ့နိဗ္ဗာန်ဥတဲဟဲ့ပါရမီကုသိုလ်ဖြစ်အောင်လုပ်ဟဲ့လောကီကျိုးလေးတောင်းတာပြီးမလုပ်နေဟဲ့ကုံသွားမှာဟဲ့မကုံနဲ့ကုသိုလ်မျိုးလုပ်ခဲ့ဆိုအဲ့ဒါပေါ့မကုံနဲ့ကုသိုလ်ကရွှေကုသိုလ်ဗျာကာလရှိချာကျိုးပေးပါလဲမကုံပဲထူးကဲကုသိုလ်စေပါရမီထက်ကုသိုလ်မြတ်ထူးလက်ရွှေအစေပါရမီကုသိုလ်တတ်တဲ့မြင့်မြတ်တဲ့ကုသိုလ်ရတကယ်ထူးတဲ့ရွှေပါဗျာတရားဖို့ဆရာတော်ဥဩဒ္ဒရာရဲ့ရွှေရတု
ွင်းလေးအတူပွဲအကြောင်းပြုပြီးတော့ကောင်းမွန်များစွာလောက်ကြတာနိဗ္ဗာန်ဥတည်းလောက်ကြတော့ရွှေအစ်စ်တွေကိုရအောင်ကြည့်ကြတယ်တဘဝနှစ်ဘဝချုပ်ပေုံနဲ့ကုံသွားမဲ့ကုသိုလ်မလုပ်ဘူးလင်္ကာဆယ်ဘဝချုပ်ပေုံနဲ့ကုံသွားမဲ့ကုသိုလ်မလုပ်ဘူးဒီလိုသာသနာတွေ့ခဲ့တာဒီလိုယရနာမျိုးတစ်ခါတွေ့ဖို့လွယ်တော်မှမဟုတ်တာတွေ့ုံကြုံလုံးလေးတော့အမတန်ခိုင်မာတဲ့တကယ်ရွှေရစီလို့ခေါ်ရမယ်ကောင်းမှုတွေလုပ်ကြမယ်ဗျာဒါလေးလဲလိုက်ဆိုကြမယ်ရေမြေလေးမီးတကြီးလေးဖြာတကြီးလေးဖြာလုံးမပါလေလုံးမပါလေမပြောင်းလေမပြောင်းလေသူကဲရွှေအစီသူကဲရွှေအစီကောင်းဆိုးနှဖြာကောင်းဆိုးနှဖြာလုံးမပါလေလုံးမပါပြောင်းလဲပြောင်းလဲသူကဲကုသိုလ်စေသူကဲကုသိုလ်စေကာလရှိကြကာလရှိကြဟောင်းသွားပါလေဟောင်းသွားပါလေမပြောင်းလဲပြောင်းလဲသူကဲရွှေအစေသူကဲရွှေအစေကာလရှိကြကာလရှိကြသူပေးပါလေသူပေးပါလေမကုံပဲမကုံပဲသူကဲကုသိုလ်စေသူကဲကုသိုလ်စေပါရမီတက်ပါရမီတက်ကုသိုလ်မြတ်ကုသိုလ်မြတ်ထူးလက်ရွှေအစေထူးလက်ရွှေအစေရေမြေလေးမီရေမြေလေးမီဆက်ကြီးလေးဖြာဆက်ကြီးလေးဖြာလုံးမပါလေလုံးမပါလေမပြောင်းလဲမပြောင်းလဲထူးကဲရွှေအစေထူးကဲရွှေအစေကောင်းဆိုးနှဖြာကောင်းဆိုးနှဖြာလုံးမပါလေလုံးမပါလေမပြောင်းလဲမပြောင်းလဲထူးကဲကုသိုလ်စေထူးကဲကုသိုလ်စေကာလရှိကြကာလရှိကြသောင်းသွားပါလေသောင်းသွားပါလေမပြောင်းလဲမပြောင်းလဲသူကဲရွှေအစေသူကဲရွှေအစေကာလရှိကြကာလရှိကြသူပေးပါလေသူပေးပါလေမပုံပဲမပုံပဲသူကဲကုသိုလ်စေသူကဲကုသိုလ်စေပါရမီတက်ပါရမီတက်ကုသိုလ်မြတ်ကုသိုလ်မြတ်ထူးလက်ရွှေအစေထူးလက်ရွှေအစေအဟံအဟံနဲ့လည်းကြောင်းရတာအဲ့ဒါလည်းအနိစ္စပြတာထောက်ပြန်တဲ့အနိစ္စငင်းဆဲတဲ့ဒုက္ခလောမလိုက်စန့်ကျင်ပဲလို့တဲ့အနတ္တပြတာဗျငင်းဆဲပေမဲ့ညာနဲ့ဣတိတာခွာထားလိုက်တော့ညာအောင်မှဒုထောင်းပြီးရအနိစ္စဒုက္ခအနတ္တပြပေးတယ်အဲ့တော့အဟံကလည်းရွှေအဟံပေါ်ပြတာရွှေအဟံခေါ်တာခေါ်ပြအနိစ္စပြတယ်ဒုက္ခပြတယ်နတ္တပြတယ်ဟာဝိပဿနာအတိပေးတယ်ဆိုရင်အဲ့လိုအဟံမျိုးကရွှေအဟံခေါ်မယ်ဗျဒါကြောင့်လူဘဝမှာဒုက္ခတွေအားလုံးပေါ်တယ်ဖွားပြဒုက္ခတွေအားလုံးကိလေသာနဲ့ခွာထားလဲအကုန်ရွှေဒုက္ခကြီးပါပဲဗျရွှေစည်းဝင်ဖြစ်တဲ့ဒုက္ခတွေကြီးပါပဲကြ။ကောင်းမှုတရားဆောင်အားတရားအောင်ယူနိုင်စွမ်းရှိတဲ့အားကြီးပါဗျ။ဒါကြောင့်ရွှေထွက်တဲ့မြေနဲ့တွေ့နေတော်လေးမှာလိမ္မာပန်းနဲ့ကျွမ်းကျင်စွာနဲ့ရွှေတူးကြရမယ်ဗျာ။အနှစ်တည်းထုတ်ကြရမယ်ဗျာ။ဘုရားရှင်ကလူသုံးမျိုးဟောတာပါလေ။ပါဠိတော်တော့အန္တမျက်စိတစ်ဖက်ကန်းတဲ့လူဧကစက္ခုမျက်စိတစ်ဖက်ပါတဲ့လူဒွိစက္ခုမျက်စိနှစ်ဖက်ပါတဲ့လူဆိုပြီးတော့လူသုံးမျိုးဟောထားပါတယ်အန္တအကန်းဆိုတာကပိဿုပ္ပံစာဝိနေရေးဆိုင်ရာဈေးဘဝဥစ္စာရအောင်ရှားနိုင်တဲ့အတိညာမျက်စိလည်းမပါဘဝခန္ဓာအနည်းထောက်ယူပြီးတော့ကုသိုလ်ရအောင်ယူနိုင်စွမ်းရှိတဲ့အတိညာလည်းမပါအဲလိုပစ္စည်းရအောင်ရှာနိုင်တဲ့အတိညာလည်းမပါကောင်းမှုတရားရအောင်ရှာနိုင်ယူနိုင်တဲ့အတိညာလည်းမပါတော့အန္တရစ္စည်းတစ်ဖက်ကန်းတယ်လို့ပိဿုပ္ပံစာဝိနေယျလေးပြည်လည်အောင်တောင်းမှသူ့မှာစွမ်းဆောင်တာဆိုမရှိတော့ကိုယ့်ရဲ့လှပတဲ့တိလာတွေကိုဖြည့်ဆည်းပြရတယ်
သူများတဲ့တာရတယ်သူများပစ္စည်းခိုးရတယ်လိမ့်ရတယ်ညရတယ်အမတန်လှပါတဲ့ဒီလားတွေဖြည့်ဆည်းပြရတယ်ကြာအရန်ရှုံးတာပေါ့လေဧကစကုဆိုတာကသစ္စာပန်သာဝေနေရေးဆိုင်ရာပစ္စည်းဥစ္စာရအောင်ရှာနေတဲ့အဋ္ဌဉာဏ်မျက်စိတော့ပါတယ်လောကီနှလုံးတော့ပါတယ်ဘယ်နေရာမှာဘယ်လိုကုသိုလ်ရနိုင်လဲဆိုရဲကုသိုလ်ရအောင်ရနိုင်တဲ့အဋ္ဌဉာဏ်မျက်စိတော့မပါဘူးဒါကြောင့်သူလည်းပဲမျက်စိမစုံဘူးပေါ့ဗျာမျက်စိတလုံးနဲ့ပါတယ်မစုံဘူးဗျာပစ္စည်းဥစ္စာရအောင်ရှာနေတဲ့အဋ္ဌဉာဏ်မျက်စိလည်းပါတယ်ကောင်းမှုရအောင်ယူနိုင်တဲ့အဋ္ဌဉာဏ်မျိုးစီလည်းပါတယ်အဲ့လိုနှမျိုးလုံးပါပါမဖြစ်စကုမျိုးစီနှစ်ဖက်ပါတဲ့လူဘဝအနှစ်ရွှေစစ်ကိုထုတ်နိုင်တဲ့လူကအဲ့ဒီမျိုးစီနှစ်ဖက်ပါတဲ့လူမှထုတ်လို့ရတာဗျာရွှေထွက်တဲ့ဤဘဝမှာရွှေတူးနိုင်တဲ့ပုဂ္ဂိုလ်ရွှေပေါ်ထုတ်နိုင်တဲ့ပုဂ္ဂိုလ်ရွှေကျင်နိုင်တဲ့ပုဂ္ဂိုလ်တွေကမျိုးစီနှစ်ဖက်ပါတဲ့လူမှထုတ်လို့ရပါတယ်ဗျာအဲအောင်အန္ဒဆိုတာကပစ္စည်းတော်မှနိမလာမှမရှာတဲ့သာဝတိရဲ့ပြည်စုံအောင်မဆောင်ရတဲ့ဝန်ကြီးလေးပြည်လေးဖို့အတွက်အမတန်သာတဲ့ဒီလာဒီဖြစ်စီပြရတယ်အဖြစ်ဘေးရန်နဲ့အလုံးပေါ်ပါတယ်ပစ္စည်းတစ်ဖက်တော့သွားတဲ့ပုဂ္ဂိုလ်လေးသာဝတိရင်းနေပဲချင်းကုန်နေတာပဲစီပွားရေးကိစ္စလေးပဲချင်းကုန်လို့ဘယ်နောက်ခွဲထုတ်လိုက်ရင်ဘလို့ပေါ်လာနိုင်လဲဆိုတော့တရားပင်ဆင်ရအဋ္ဌဉာဏ်မရှိတော့အနှစ်မပေါ်ပါဘူးဒီစီဥ္ဇာရအောင်ရှာနေတဲ့ဉာဏ်လဲပါမကောင်းမှုတရားဆွာရအောင်ဖော်ထုတ်နိုင်တဲ့ဉာဏ်လဲပါမအဲ့လိုဉာဏ်မျိုးလုံးတစ်ဖက်ပါမဘဝအနှစ်ရွှေအစ်စ်တွေထုတ်နိုင်တယ်ကပါရမီကုသိုလ်တွေကိုပဲရွှေလို့တင်စားလိုက်တာပါဗျာအနှစ်မထုံးနိုင်အကားနဲ့အချင်းကုန်ပါပေါ့ဗျာရွာတရွာမှာဘုန်းကြီးเจ้าတเจ้าရှိတယ်အဲဒီเจ้าမှာမြောက်ကလေးတစ်ပေါင်းမွေးထားတယ်သူ့နာမည်ကိုနေတိုးလို့နာမည်ပေးထားတယ်ယောက်ကလေးညီတော်ဟာဒီနေ့တော့အကြောင်းမဲတဲ့မှာဘုနာဒီနဲ့ရှောင်းသွားတယ်။ဘုံပင်တပင်လာရောက်သွား။တက်ကဲဆင်ဆင်ဘုံပင်ဘောကဘုံဒီတလုံးကဘုတ်ခနဲ့မြေကြီးပေါ်ဆွေးကြတယ်။ယောက်ကလေးကဘုံဒီပြေကြလာပြေကြလာတာမြင်တော့သူဘုံဒီလိုတော့မခေါ်တတ်ပါဘူး။ဒါပေမဲ့တင်ညာဒီလေးနဲ့စားကောင်းတဲ့ဒီလိုတော့သူကပြေးထားဖို့မပေါ်ပါဘူး။ဘုန်းကြီးကြီးကြည့်ကြလာတော့ဝန်တာလိုက်တာဝန်တာလိုက်တာဘုန်းကြီးကောက်ယူအာသူများမမြင်တဲ့နေရာသွားငါခွဲစားမယ်ဆိုပြီးတော့ခွဲရယူသွားတယ်ခွဲရရောက်တော့ဘုန်းကြီးခွဲတယ်လက်တီနဲ့ချက်ပေါင်းများစွာထိုးခွဲတယ်လက်တီတွေသာနာတယ်ဘုန်းကြီးကမခွဲသူ့ဘောတင်ပြီးတော့ချက်ပေါင်းများစွာဆောင်းခွဲတယ်သူသာနာတယ်ဘုန်းကြီးကမခွဲကောင်းမတင်ပြီးတော့ဆောင်းခွဲတဲ့ကောင်းနေတာကောင်းတာနာလာတဲ့အုံတရားမခွဲမြေကြီးပေါ်ဆောင်းခွဲတဲ့မခွဲတဲ့နင်းတယ်မခွဲဘလို့မှအုံကြီးကိုခွဲအောင်မခွဲတော့တရားရဲ့လောကဆရာဘုန်းကပြောရမလားမြောက်အုံကြီးရတယ်လို့မတုံတတ်တဲ့ပုဂ္ဂိုလ်များမြောက်အုံကြီးရတယ်လို့ဆိုတော့ညမဆရာကဘုန်းလုံးထားတယ်အုံကြီးကိုမခွဲနိုင်တော့ပြုံးနေတဲ့မြောက်ကလေးမောင်ကြီးတို့မျက်နှာတွေမီးရဲလာစိတ်ဆိုးလာဟာငါစားရမယ်မှတ်ပြီးတော့ခွဲတာခွဲရင်မရဘူးအိုးခွဲလို့မှမရလကားပါလကားပြီးပါဆက်ပြီးတော့လွန်ပြစ်လိုက်တယ်ရမခွဲတဲ့တို့သာလွန်ပြစ်ရတာအုံးပြီးနှမျောလိုက်တာနှမျောလိုက်တာအောင်ဒီကြီးတဲ့ပြည်လိုက်ကြည့်လိုက်ကောင်းမဲစေကြပြီးအောင်ကောင်းကောင်းပြီးတော့ငေးနေလိုက်အောင်ဒီပြည်လက်ကြည့်လိုက်အောင်ငုံနေလိုက်အောင်ဒီပြည်လက်ကြည့်လိုက်အောင်ငုံနေလိုက်အဲ့လိုလုံးနေရင်ဟောဟောနာမှာပဇာနေတဲ့ကြောင်သားလေးတယောက်မောင်ရွှေရိုးတဲ့
ချွေရောမိတို့အုံးဒီခွဲနေရောလည်းမြင်တယ်မခွဲနဲ့လောလောပြစ်ထားလည်းမြင်တယ်အဲ့ဒါနဲ့ပြေးလာပြီးတော့အုံးဒီကိုကောက်ရင်နောက်ကလေးမိတို့ကသူကအပြစ်ပြောလိုက်သေးတာဗျဘယ်ကောင်းမိတို့မင်းအတော်ချာတဲ့ကောင်အတော်ညံ့တဲ့ကောင်အုံးဒီတော့မခွဲနဲ့ဘူးမင်းမခွဲနဲ့ငါခွဲစမ်းကွာဆရာကျောင်းပေါ်တဲ့ဒါယူအုံဒီခွဲသူကအုံဒီလိုလဲခေါ်တတ်တယ်ရှားကောင်းတဲ့အတီလိုလဲပြီးတယ်ခွဲလဲခွဲတတ်တယ်တော်တော်ပါစားရမယ်လို့မသိတဲ့အဲ့ဒါနဲ့အုံဒီခွဲတော့အဘကအခွန်စိမ့်လေးခွဲလိုက်တော့အုံမြင်နေတော့တွေ့အုံမြင်နေဆက်ခွာလိုက်တော့ခွန်မာကြီးတော့တွေ့ခွန်မာသွားပြီးတော့တရတိစာရဲ့အတ္တိရအစီလိုပဲအုံးစီကြီးဟာအုံးစီကြီးတဲကြီးပါလားလွန်ပြရမယ်အစီကြီးမှတ်ပြီးတော့အုံးစီကိုလွန်ပြလိုက်ကြတယ်သူ့လက်ထက်ပါကြံလဲတော့အုံးမြင်ပဲကြံဟာအုံးစီရလဲစားစရာလည်းမရှိပါလားဩရှိရှိမရှိရှိပြန်မကန်ခွဲရတာရှိတာပဲစားမယ်လေအုံးမြင်ကိုချိန်မိတ်ပြီးဝါတယ်ဝါလည်းမရဘူးညိုလည်းမရဘူးအာရရမရရကွာငါပြန်မကန်ခွဲရတာစောက်ကိုစားရအရေးတွေမျိုးချအဲကောင်းတဲ့အရာတာလန်ပြဖန်တွန်းကြီးဟောပန်းပန်းမဖန်းပန်းကွာပြန်မကန်ခွဲရတာစောက်ကိုစားညို့ကမျိုးရရှုံးမယ်ရှုံးမယ်နဲ့အုံးမြင်နေဝါပြီးတော့ဖန်တွန်းဖန်တွန်းအရေးတွေမျိုးပြီးတော့အဲ့လိုနေအဲ့ဒီအချိန်မှာဥပဇင်တစ်ပါးကအဲ့နာရောက်လာရှုံးမဲ့ရှုံးမဲ့နဲ့မျိုးချနေတဲ့ရှေရိုးမြင်တော့မေးတယ်ဟဲ့ရှေရိုးဘာလုပ်တာလဲအုံဒီစားတာဖေကဟဲ့မင်းအုံဒီစားတာဘာလို့ဖြစ်နေကြလဲဘယ်မှာအုံမြင်နေဝါလာကြည့်တာဟုတ်တယ်ဖေကအုံဒီကစားစရာကဒါပဲရှိတာဖေကအစီကြီးရကြီးတော့အစီတည်းဆောင်လိုက်ရပြီဗျာစားစရာကဒါပဲရှိတော့ပြန်မကန်ခွဲရတာဖြစ်လို့ဝါလည်းမရညိုလည်းမရအကြီးကြီးညိုချလည်းကောင်းတဲ့အရာတားလည်းမရှိပြန်မကန်ခွဲရတာတော့စားကိုစားရမယ်ပြေးပြီးတော့ချိန်မေပြီးဝါညိုနေတာဗျာဦးဇင်းကအပြစ်တင်တယ်စောစောတုန်းကရွှေရိုးကမိတို့ကိုအပြစ်တင်တာဦးဇင်းကလည်းရွှေရိုးကိုအပြစ်တင်တယ်မြန်လိုက်တာရွှေရိုးရမင်းဆိုတဲ့သူကလည်းမင်းကလွန်ပြရရမယ်အုံမြင်ကြတော့မင်းကဝါစားစားရမယ်ဟာကြတော့မင်းကလွန်ပြတယ်မြေစမ်းပါဦးဒီအုံဒီရဘရရတာလေဟောမဘရနေတိုးဘရနေတိုးသူဖဲနေတာအကြာကြီးဘရသူမခွန်းနဲ့လို့လွန်ပြအဲ့ဒါတပည့်တော်ကခွဲတာအုံးမြင်နေဆက်ခွာလိုက်တော့ခွန်မကြီးပြည့်အစီကြီးကကြီးတော့အစီကြီးလွန်လိုက်တော့တာဗျာရှိတာပဲစားနေတော့တာဗျာမင်းတော်တော်ညံ့တာပဲကွာတော်ဘယ်မလဲမင်းလွန်ပြလိုက်တဲ့အုံးကြီးကဟောမာဗျာဟောမာတွားယူချေစားရမှာအဲ့ဒီချိန်မှာခဗျာခဗျာပြေးပြီးတော့တွားပြီးတော့အုံးစီကြီးကောက်လာခဲ့ခွဲစမ်းကွာရှေရော့မာတယ်ခဗျာအားခွဲဆောင်ပါဟာမာခြင်းမပါခြင်းမာရေဘုရားခွဲလို့မရဘောရွှေရိုးနဲ့ခွဲဆောင်ပါဟာမာရေဘုရားမပါဘူးခွဲဆောင်ပါကွယ်ဓာတ်တက်နဲ့တိကျခွဲဆောင်အားပေးပြီးတော့ခွဲခံလဲတော့ရွှေရိုးအုံးကြီးကြီးခွဲလို့ရသွားတယ်အထက်မှာအုံးကြီးကြီးတွားတွေ့တယ်အုံးဆန်ကြီးတွားတွေ့တယ်ဟဲ့ရွှေရိုးစားရမှာအဲ့ဒါနဲ့အုံးဒီလုံးလုံးရဲ့အနှစ်ကဒါပဲกว่าမင်းကအနှစ်တည်းရှိနေတဲ့အရှိကြီးတာတွန့်ပြလိုက်တယ်ဘာမဟုတ်တဲ့အခွန်အကာတွေကိုရှောက်စားနေတယ်မင်းတော်ညံ့နေကောกว่าဘာပဲပြောပြောရွှေရိုးအနှစ်တော်တွေ့သွားပါလေညာအဲ့ဒါမျိုးလိုပဲဗျမိမိတို့တည်းအားလုံးပါလူဘဝအုံဒီတလုံးလေးရနေတဲ့အစိတ်ကုဒုက္ကံဆက်အုံမေဘဝရှိကြလာတဲ့လူဘဝအုံဒီတလုံးလေးရနေတယ်လူဘဝအကြောင်းခံပြီးတော့ကာညာဝရိယအခြေခံနဲ့ရှားပြီးဆူဆောင်းလို့
စည်းဝါးဥစ္စာတွေအုံဒီတွေလည်းရနေကြတယ်လူဘဝလိုတောင်မှမမေရရမခေါ်တဲ့လူဘဝဘယ်လိုဟာဆိုတာလေးမှမစဉ်းစားတဲ့ဒီစည်းဥစ္စာမိမာရမကိုရှာနေတဲ့အဋ္ဌညာကမရှိအဲ့လိုနေတိုးလိုပဲအကာဝတောင်းမှတွေ့အောင်မရှာနိုင်တဲ့လူတွေလည်းအများကြီးအန္တမျက်စိနှစ်ဖက်ကန်းတဲ့လူတွေကနေတိုးနဲ့တူတဲ့လူတွေနေတိုးမှအုံးပြီးခွဲတာအုံးမြင်တောင်တွေ့အောင်မခွဲတဲ့အကာတောင်တွေ့အောင်မခွဲတဲ့မခွဲနိုင်လို့အုံးပြီးဆုံးပြလိုက်ရတာတော့ကတချို့လူတွေလည်းတို့သူပဲဒီကနာကြီးပေါ့ဇိဝဥစ္စာဦးမီမလာမလေးတောင်းမှမရှာတဲ့ရှာနေတဲ့အတိညာမြောင်းလေးမှမပါဘဝကြုံတို့ညှော့ချပြီးနေကြတဲ့လူတွေလည်းအများကြီးပါတခါမောင်ရွှေရိုးလိုပဲအနှစ်တိအောင်မလိုက်တတ်လို့အနှစ်တိအောင်မရှာတတ်လို့အကာနဲ့အချိန်ကုန်ဒီတဲ့ပုဂ္ဂိုလ်တွေလည်းအများကြီးပါလောကမျိုးလုံးတော့ရှိတယ်ပိုက်ဆံပစ္စည်းရှာရတယ်ဒီပိုက်ဆံတဲ့မှာငါဝတဝင်ရင်းနဲ့ကုသရနေနေတဲ့ဒီပစ္စည်းတဲ့မှာငါဝတဝင်ရင်းနဲ့ကောင်းမှုပေါ်လာနေနေတဲ့လို့ဘာမှသိတယ်ဒီဉာဏ်ကမရှိကောင်းမှုကုသရအောင်ဉာဏ်နဲ့အတိကမပါတဲ့အတွက်စားဝတ်နေရင်းနဲ့ပဲအချိန်ကုန်လို့ကုသလုပ်ပါအောင်လားဗျဘာဘူးဗျစီးပွားရေးတွေလုံးလဲချလဲလဲလို့ကြောင်ရွေးဝဲကြောင်ရွေးဝဲရဲ့နေ့လုံးလဲဆက်လဲလဲတော့ကုသလို့ဖို့အချိန်မရဘူးဗျမောင်ရှည်ရိုးလိုပဲအုံမြင်ဝါပြီးတော့တသက်ကုန်ရတယ်မောင်ရှည်ရိုးအုံမြင်ကြီးကိုရှုံမဲ့ရှုံမဲ့နဲ့ဝါနေတယ်လို့ပဲစာဝင်နေပြည်လေတာတပြောနေတယ်တဲကြည့်တဲ့တော့ဩဇာနာဇာသေဇာဒုက္ခဇာအပူဇာတွေကိုစားနေတာပါပေါ်လာလဲတော့မဆုံးနာလာလဲတော့မဆုံးပေးရလဲတရားမှမလျှော့ကိလေသာအပူကလည်းလောင်းမြန်းမှုကနည်းနည်းမှလျှော့မပေးတဘောကအုံမြင်ဝါနေတာလည်းပဲချင်းကုန်နေတဲ့လူတွေလည်းအများကြီးပါတရားအတိမရှိသေးတဲ့များကတော့တန်းရွယ်တစ်ထည်လို့ပဲခေါ်ခေါ်ကတိရွယ်တစ်ထည်လို့ပဲခေါ်ခေါ်ဒေါ်လာတွေတန်းချီလို့ပဲချမ်းသာတယ်လို့ပြောပြောအုံမြင်ဝါတဲ့အစင်ပဲရှိနေတာပါဗျာအနှစ်မပေါ်သေးပါဘူးဗျာဘဝအနှစ်ရွှေစစ်သူမရသေးပါဘူးဗျာဒါဆောင်ပေါ်တာတော့ပြောလို့ရတယ်ရှိတာပဲရှိသေးတယ်ဗျာချမ်းသာတဲ့အစင်မရောက်သေးဘူးဗျာတရားကချမ်းသာကြတာအတိတရားနဲ့တိုင်းတာလားဗျာအရှိနဲ့မတိုင်းတာဘူးဗျာလောကလူသားကချမ်းသာကိုအရှိနဲ့တိုင်းတာလားဗျာဓမ္မလူသားကချမ်းသာကိုအတိနဲ့တိုင်းတာလားဗျာဟုတ်ပါတယ်တရားဆိုတာကဘုံမှာအရှိအဘောကလွန်မောနိုင်တဲ့အတိကိုတရားခေါ်တာပါကိုပိုက်ဆံအဘောကလွန်မောနိုင်ရမယ်တရားအတိမရှိတော့ပိုက်ဆံကကောင်းပေါ်တက်နေတော့ပိုက်ဆံကြောင့်ဘူးနေရပါတယ်တရားအတိရှိတော့ပစ္စည်းအဘောကအတိကလွန်မောထားတော့တရားဆောင်အားပေါ်ထောင်းနိုင်တယ်အတိကင်းမဲ့တဲ့ပုဂ္ဂိုလ်မှာတော့ပစ္စည်းတရားကောင်းပေါ်တက်ပြီးလွန်မောထားလို့ဘူးနေရသာရှိတဲ့သမီးရှိတဲ့သာသမီးအပေါ်မှာအတိညာနဲ့လွန်မောနိုင်တဲ့တရားအတိကမရှိတော့ပူရရတာပူရရတာနှစ်ယောက်ရှိနှစ်ယောက်ပဲပူရ၅ယောက်ရှိ၅ယောက်ပဲပူရတပူတည်းပူနေရတာဆရာတည်ရှိတော့လေသူတို့ပြရလွန်မောနိုင်တယ်လေဆရာဆိုတာအရှိဘုရားအတိလွန်မောနိုင်တာကိုပြောတာပါဒါကြောင့်အတိလွန်မောနိုင်တဲ့အာမပေါ်သေးရင်တော့အုံမြင်ဝါနေတဲ့အဆင့်တွေပဲရှင်းကုန်ပါပါခုနကဦးစင်းကရောက်လာတော့ရွှေရိုးလွန်ပြတဲ့ဩစီကြီးတွားကောက်ဦးစင်းရဲ့အပင်းမှုနဲ့ဩစီကြီးစိုးစိုးစားစားခွာလိုက်တော့စောစောတော့မာရဲဖရမာရဲဖရနဲ့ငင်းနေသေးတယ်အတင်းအခွဲကနဲ့ခွာလိုက်တော့လဲစားစရာတွေ့သွားတယ်အဲ့ဒါမျိုးလိုပါပဲပညာရှိသူတော်ကောင်းတွေကနှစ်ဖက်မြင်ပညာရှိကြတယ်ပညာရှိသူတော်ကောင်းတွေကတဏှာတာပေါ့ဗျာဒီလိုသာသနာတခါတရားလေးတွေ့တာဒီလိုရဏသုံးပါးတခါတရားလေးတွေ့တာတပံတရားလုံးမဆုံးနိုင်တဲ့ဒီဥဇာနာဇာတိဇာရနဲ့ချင်းကုန်တာတော့မကြည့်ရဘူးဗျာအပူဇာဒုက္ခဇာရနဲ့ချင်းကုန်နေကြတော့မကြည့်ရဘူးဗျာဘုဘိနာပြေတိဘိလွတ်ကြောင်းစ
စောအားကောင်းနေဒီခါလေးရည်ကျင်တာပေါ့ရည်ကျင်လို့ဥဒင်းရရှည်တို့ကိုအုံးဥဒင်းကြီးအခွဲခန်းတယ်လို့ပဲပစ္စည်းခေါမကိုခွဲဒါနအနှစ်ထုတ်ဟဲ့ဆိုတော့ညာကမထက်သေးတော့မာရီဖျားခန္ဓာခေါမကိုညာနဲ့ခွဲဒီလအနှစ်ထုတ်ပါကြောတော့မာရီအသက်ခေါမကိုညာနဲ့ခွဲဘာဝနာအနှစ်ဥပဒနာအနှစ်ထုတ်ပါကြောတော့မာရီပါဘာမာလေခွဲသားမှာရပါလေကွာစူးစားပါကွအတဏ္ဍာအားပေးပြီးတော့ခွဲခိုင်းတော့ဩတပြုံးပြုံးတပြုံးပြုံးနေနော်ဘောအနှစ်ရွှေစစ်တွေတွေ့ကြတော့တပြုံးပြုံးတပြုံးပြုံးနေငါတို့များအတိတောင်လောက်ကြပါဘောလားဟဲ့တိတဲ့တဲ့အရှင်ကစာပြီးတော့ငါတို့ရဲ့ဇာဝင်တွေရဲ့အကောင်လုံးကတရားဇာဝင်တွေပဲဖြစ်တော့မယ်ရွှေဇာဝင်တွေပဲဖြစ်တော့မယ်ယရနာဇာဝင်တွေပဲဖြစ်တော့မယ်ကိုယ်တော်ပေါင်းဝဲအောင်ငါတို့တော့ယူတော့မယ်အနှစ်ပြေရကြဟုတ်ပြေပြာအနှစ်မှမတွေ့သေးသမျှတော့လူဖြစ်ကြိုးလည်းမနှက်သေးပါဘူးဗျာသာသနာနဲ့တွေ့ရကြိုးလည်းမနှက်သေးပါဘူးဗျာခုနအုံးဒီတလုံးလုံးရဲ့အနှစ်ဒီအုံးရင်နဲ့အုံးဆတ်လူတဘွားလုံးရဲ့အနှစ်ဒီရွှေရှိရှိပါရှိရှိပါပစ္စည်းရှိရှိဘယ်လိုရာထူးရှိတယ်ပြောပြောဒါနာသီလသမာဓိဝိပဿနာလိုက်ပါဦးတဲပြီးတော့ပြုတ်လောက်ထားတဲ့ကောင်းမှုဆိုရအနှစ်ပြတာလူတဘဝလုံးရဲ့အနှစ်ပါရာဒါနသီလသမာဓိဝိပဿနာအဲ့ဒါကလည်းဉာဏ်ပဲလို့ပါလေယာဉာဏ်ဓာတ်လေးတက်လက်ထောပါလေယာကိုသားကိုသမီးပေးတာဘယ်နဲ့ဒါနမဖြစ်ပဲနေရမှာလဲဒါနပြအောင်ကြည့်ပါတော့လားဒါကမထက်တော့မခွဲနဲ့တော့မာရဲလို့လုပ်နေတာဟုတ်ရသာသမီးကြည့်တာဒါနပြအောင်မချွေးဖြစ်အမှန်တော့အနှစ်ပေါ်အောင်ကြည့်ရမှာပုဂ္ဂိုလ်ကိုကြည့်တာအနှစ်ပေါ်အောင်ကြည့်ရမှာဒါရောက်အနှစ်ပေါ်အောင်ကြည့်နိုင်မှာဘဝအနှစ်ရွှေစစ်တွေရမှာဗျာဒါရောက်နှစ်ဖက်လုံးပင်မမြင်ရင်စွန့်ရင်လုံးလုံးရှုံးနိုင်ကြပစ္စုပန်လည်းမြင်အောင်မကြည့်နိုင်သံတရားလည်းမြင်အောင်မကြည့်နိုင်လောကီလည်းမြင်အောင်မကြည့်နိုင်လောကုတ္တရာလည်းမြင်အောင်မကြည့်နိုင်ပစ္စည်းဥစ္စာရအောင်ရှားပုံဤစနစ်ကိုလည်းမသိတရားရအောင်ယူနိုင်တဲ့အတိညာဤစနစ်ကိုလည်းဤစနစ်အတိညာလည်းမရှိဤစနစ်ကိုလည်းမသိညာလည်းမရှိအဲ့ဒါဆိုလူဘဝဆွမ်းအလုံးလုံးရှုံးပါပြီပုံစံပဲလူလိုပြောလို့ဖြစ်တော့တယ်အဆွမ်းတော့လူဆွမ်းမရှိတော့ပါဘူးနှစ်ဖက်လုံးပင်မမြင်လင်ဆွမ်းရင်လုံးလုံးရှုံးနိုင်ကြနိတောပမာညုံငယ်စွာအကာကိုပင်မတွေ့ရနိတောလေအောင်ဒီစားကြံလိုက်တာခွဲတော့မခွဲတာဘူးလေခွဲကြည့်လိုက်တော့ခွဲလို့ပါဘလို့မမရခွဲကောမခွဲတာတော့အုံးမြင်တော့တွေ့အောင်သူကများမခွဲနိုင်ရှာဘူးအဲ့ဒါလို့တော့ပဲစားဝယ်နေလေးတော့ပြည့်လဲအောင်ပစ္စည်းလေးမှနေမှလာမှမရှာတတ်ဘူးနိတောပမာညုံမဲစွာအကာကိုပင်မတွေ့ရတစ်ဖက်မြင်ယုံစွမ်းမကုံလူပုံမပြီဝါပစ္စုပန်ဘဝလောက်ပဲမြင်အောင်ကြည့်တတ်တယ်စီးပွားရေးမျိုးလုံးလောက်ပဲမြင်အောင်ကြည့်တတ်တယ်ဘဝအနေကောင်းမှုရအောင်မြင်အောင်နိစ္စနေကိုမသိမြင်အောင်မကြည့်တတ်ဒါလည်းလူအစမ်းကမဆုံးသေးဘူးတဲ့တပတ်မြေယုံစွမ်းမကုံလူပုံမပြီဝါလူအစွမ်းကအဝုစီရတိကုံတာညာမျိုးလုံးတတ်ကြည့်နေဆိုရင်စွာရည်များကြီးတရားစွမ်းအယူနေတဲ့အသိဉာဏ်မျိုးလုံးမပါတဲ့အတွက်ကြောင့်လူစွမ်းမဆုံးပါဘူးမောင်ရွှေရိုးလိုအကာကိုဝါမျိုးရှုံမဲ့ရပစ္စုပန်မျိုးလုံးတော့ပဲရှိစီးပွားရေးမျိုးလုံးတော့ပဲရှိတရားပင်ဆိုင်ရာကုသိုလ်ပင်ဆိုင်ရာမျိုးလုံးကမပါဘူးဆိုရင်မောင်ရွှေရို့အုံမြင်ဝါတယ်လို့ပဲနေမှာပါတန်းကျဲတတိပြောပေမဲ့အုံမြင်ဝါနေရတာလည်းပဲချင်းကုန်မှာပါကတိကျဲတတိပြောပေမဲ့တကယ်တော့အုံမြင်ဝါနေတာပါဒေါ်လာတန်းချီကျဲဝါပေမဲ့တကယ်တော့အုံမြင်ပဲဝါနေတာပါအုံမြင်ဝါတဲ့အဆင့်နဲ့ရှိပါတယ်ရှုံးမယ်ရှုံးမယ်လည်းခုနပြောတယ်လို့ဩဇာနာဇာဒေဇာအပူဇာဒုက္ခဇာအဲ့ဒါပဲဝါနေရမှာမောင်ရွှေရိုးလိုအကာကိုဝါမျိုးရှုံမဲ့ရ
နှစ်ဖက်မြင်တော့အနှစ်ပေါ်ရှင်ပြောအပ်တရားပစ္စောပန်လည်းမြင်အောင်ရှင်းနိုင်တယ်တန်တရားလည်းမြင်အောင်ရှင်းနိုင်တယ်လောကီလည်းမြင်အောင်ရှင်းနိုင်တယ်လောကုတ္တရလည်းမြင်အောင်ရှင်းနိုင်တယ်ပစ္စည်းရအောင်ရှားနိုင်တဲ့အဋ္ဌဉာဏ်လည်းရှိတယ်ကောင်းမှုတရားရအောင်ရှားနိုင်တဲ့အဋ္ဌဉာဏ်လည်းရှိတယ်ပိုက်ဆံဆိုလဲဟဲ့လူနဲ့ပိုက်ဆံပေါင်းရင်ကုသနာဟဲ့ပစ္စည်းနဲ့လူပေါင်းရင်ကုသနာသမင်းစားတော့မယ်ဆိုရင်ဟဲ့သမင်းလူနဲ့သမင်းပေါင်းရင်ကုသိုလ်တော်နေဟာရွှေသမင်းတော်ဒီလားပမာဒီဝိပဒနာပေါင်းစားရမယ်ကွသမင်းအိုးဟင်းအိုးကံလိုက်တယ်လို့ဟဲ့ရွှေသမင်းအိုးတွေရွှေဟင်းအိုးတွေတော်ဒါနာဒီလားပမာဒီဝိပဒနာအဆုံးရရမယ်တော်အဲ့လိုစသဖြင့်ပေါ့ဗျာစာအရာဟိုရင်လည်းအရှိတဲ့နှစ်ဖက်မြင်တော်အနှစ်ပေါ်ရှင်ပြောအပ်တရားဒါကြောင့်ကိုလေဒီတို့လူပွဲကြီးပေးမရည်စက်ချပွဲကြီးအကြောင်းကျူတဏ္ဍအနှစ်ကြီးအများကြီးရဘလောက်များအားတက်ကြည့်လို့ကြမလဲဗျာဒီလားအနှစ်ကြီးအများကြီးပေါ်ဘုရားဝိဇ္ဇာတွေလောက်ရမေတ္တာစတဲ့ဓမ္မတွေဆောင်းအားတွေအများကြီးရဝိပဒနာတိတွေလည်းပေါ်ဖို့ပေါ်ရတဲ့လောက်လည်းပေါ်လာတာပါပဲအနှစ်ကြီးများကြီးရကြပါလေဗျာဇာလိလေလိုက်ဆိုကြမယ်နှစ်ဖက်လုံးပင်မြင်လျင်ဆိုင်အလုံးလုံးရှုံနိုင်ကြဆိုင်အလုံးလုံးရှုံနိုင်ကြမိတုပမာမိတုပမာညုံငယ်စွာညုံငယ်စွာအကာကိုပင်မတွေ့ရအကာကိုပင်မတွေ့ရတစ်ဖက်မြင်ယုံတစ်ဖက်မြင်ယုံဆောင်းမကုံဆောင်းမကုံလူပုံမကြည့်ဝလူပုံမကြည့်ဝမောင်ရွှေရိုးလိုမောင်ရွှေရိုးလိုအကာကိုအကာကိုဝါမျိုးရှုံမဲ့ရဝါမျိုးရှုံမဲ့ရတစ်ဖက်မြင်သောတစ်ဖက်မြင်သောနှစ်ပေါ်နှစ်ပေါ်ပြင်ပြောအတ္တရာပြင်ပြောအတ္တရာဘဝအနှစ်ဘဝအနှစ်ရေအစေရေအစေအတ္တတောဘဝရာအတ္တတောဘဝရာနှစ်ဖက်လုံးပင်နှစ်ဖက်လုံးပင်မမြင်လျင်မမြင်လျင်ဆိုင်အလုံးလုံးရှုံနိုင်ကြဆိုင်အလုံးလုံးရှုံနိုင်ကြမိတုပမာမိတုပမာညုံငယ်စွာညုံငယ်စွာအကာကိုပင်မတွေ့ရအကာကိုပင်မတွေ့ရတစ်ဖက်မြင်ယုံတစ်ဖက်မြင်ယုံဆောင်းမကုံဆောင်းမကုံလူကုံမကြည့်ဝလူကုံမကြည့်ဝမောင်ရွှေရိုးလိုမောင်ရွှေရိုးလိုအကာကိုအကာကိုဝါမျိုးရှုံမဲ့ရဝါမျိုးရှုံမဲ့ရနှစ်ဖက်မြင်တော်နှစ်ဖက်မြင်တော်နှစ်ပေါ်နှစ်ပေါ်ပြင်ပြောအပ်တရားပြင်ပြောအပ်တရားဘဝအနှစ်ဘဝအနှစ်ရေအစေရေအစေအတ္တတို့ဘွာရာအတ္တတို့ဘွာရာဒါကြောင့်အနှစ်တည်းအများကြီးရကြပါလေယတိဒါနာအနှစ်တည်းလည်းပစ္စည်းရဲ့အနှစ်ဖြစ်တဲ့ဒါနာကောင်းမှုတွေလည်းအများကြီးမဖို့ထိဥတည်ရမယ်ဘဝမှာအခိုင်အမာဆုံးကကောင်းမှုတရားအခိုင်အမာစုစရာထူးတာမြတ်ကောင်းမှုလူဘဝမှာအခိုင်အမာအမြဲတမ်းစုစရာမြတ်ကောင်းမှုပဲတခါတရံကြောင်းလာကြအဖို့အဖွားတွေကြောင်းလာကြညှိတွားတယ်ကာနာမကောင်းတော့ဘူးဗျာအထံမကောင်းထမကောင်းပူရလည်းမကောင်းနာရလည်းမကောင်းဗျာဟောတခါကြီးနဲ့ခန္ဓာကြီးကောင်းနေတရားဘာလို့မာရုံးဗျာခန္ဓာကြီးမကောင်းတဲ့ကြောင့်ပဲကောင်းတာအတင်းလိုက်လိုက်ယူရတာမဟုတ်လားဗျာတကောလုံးကောင်းတာတရားပဲရှိတယ်ဗျာလုက္ခဏာတကူလုံးမှာကောင်းတာတရားတစ်ခုပဲရှိတာဗျ။မိရအနှံဆွဲကြိုင်မြမကြီးနေဗျ။ခန္ဓာမကောင်းမှုဆိုင်ညာနဲ့ပြောခြင်းပြောကြ။မကျင့်ရလို့ဒေါသနေတော့မပြောနဲ့ဗျ။ကောင်းတာအမြန်နိုင်ပါဗျလို့ပြောရတယ်။ဟုတ်တယ်ကောင်းတာအမြန်နိုင်ရမယ်။ကုသိုလ်လုပ်တာဒီခန္ဓာမကောင်းတဲ့ခန္ဓာတွေကကောင်းတာအမြန်နိုင်ယူရတာဗျ။ဒုက္ခကဖွာကလေးကပါခဲ့တာသူပြောနေဖြစ်မှုလေ။ကောင်းတာနိုင်ယူရမှာဒုက္ခအပေါ်လုံးမနေအောင်နောက်ပဲဆုံးဒုက္ခကုံဒီအဖြစ်စွန့်ဆောင်နိုင်တဲ့ဘဝနှစ်တည်ယူကြမှာဒါကြောင့်ဒီဒါနတွေအနှစ်တည်ရလာပြီအခံအမှားစုစရာထူတာများကောင်းမှုကုသိုလ်ပြုကဘဝခန္ဓာကြောက်စရာတေချာဉာဏ်ဖြင့်ရှုကုသိုလ်လုံးတိုင်းဘဝခန္ဓာတန်တရားရဲ့ကြောက်စရာကိုဉာဏ်နဲ့သိဖြစ်ကြည့်ပါတန်တရားလုံးချုံကြည့်အတိတ်ကအချုံကြည့်
ဘဝတွေရည်တော့မရဘူးအကုန်လုံးရှင်တန်းတော့ချုပ်ပျောက်ပျက်စီးအကုန်ဆုံးပဲစကားသာပြောလို့ရတယ်လည်းမျိုးထိုးစရာတခုမှမကြံတော့ဘူးအကုန်လုံးချုပ်ပျောက်အကုန်ဆုံးပဲအခုလည်းတလို့လို့တပြုတ်ပြုတ်အကုန်လုံးပြက်တုံးပြောင်းတော့မယ်နောက်ဆုံးကြလည်းမျိုးထိုးပြရခြင်းမကြောင်ဒီစုပ်ပံဘဝခန္ဓာလည်းချုပ်ပျောက်အကုန်ဆုံးသွားအောင်မယ်နောက်တလည်းနိဗ္ဗာန်မရောက်မရှင်ဘယ်လိုဘဝတွေပဲလာလာဘယ်ဘဝမှာခင်မြင်မှလည်းမဟုတ်ပါဘူးအကုန်လုံးချုပ်ပျောက်အကုန်ဆုံးစိတ်ကြီးမတက်တော့ကိလေသာကြောင့်အပယ်ရောရတာဒီဘယ်တော့ပြန်လို့မှမလည်းမသိဘူး။တန်တရားရဲ့ကြောက်စရာကောင်းပုံနဲ့ဉာဏ်နဲ့စည်းစည်းကြည့်ပြီးတော့နိဗ္ဗာန်ဥတည်လောက်ပါကုသိုလ်ပြုပါဘဝခန္ဓာကြောက်စရာတေချာဉာဏ်ဖြင့်ရှိဒုက္ခကတည်းလွန်ရင်းရမှနိဗ္ဗာန်နဲ့တချိတ်ဆက်ကကောင်းစွာရအောင်ပြုဉာဏ်နဲ့နိဗ္ဗာန်ချိတ်ဆက်ပြီးအောင်လောက်ပါ။အဲ့ဒါမှပါရမီတက်ကုသိုလ်မြတ်ထူးလဲရွှေရတူတော့ပြောရင်ရတယ်တော့ဗျာကုသကမို့တဲ့အဲတော့ဒီသဏ္ဍာရီနေသီလဆောင်အားရီသုံးသမာဓိဆောင်အားရီဒေခန္ဓာရှိဉာဏ်ရှိစုသုံးသပ်ဆုံးဖြတ်တယ်လို့ဝိပဿနာဆောင်အားရီညာကြီးကြကြပါလေဒီကောင်းမှုဆောင်အားရွှေများဟာအစုတ်ကင်းတဲ့အကောင်းပြည့်စုံတယ်ကုသိုလ်ပိုင်ရှင်ကအစုတ်ကင်းအောင်အကောင်းပြည့်စုံအားလုံးလုပ်ပေးနိုင်အစုံနိုင်တဲ့အကောင်းပိုင်တဲ့ကောင်းမှုပိုင်ရှင်ကိုအစွန်းနိုင်အောင်အကောင်းပိုင်အောင်အားလုံးလုပ်ပေးနိုင်ပါတယ်။ဒီဘက်ကတော့ဆင်းရဲခတ်တင်လွန်ခြင်းရာရွှေနိဗ္ဗာန်လို့ခေါ်တဲ့နိဗ္ဗာန်ဒီဥတည်ကြရုံပေါ့ဗျာ။ဒါကြောင့်ကတ္တပုံညာတံပြုအပ်ပြီးသောကောင်းမှုရှိသည်အဖြစ်ကကတ္တပုံညာတံဘဝအနေရွှေစေဖို့ကောင်းမှုတို့ကြောင့်တရားကောင်းကိုပန္ဒိတဘုရားအစရှိဝန်သောပညာရှိသူတော်ကောင်းတို့သည်ပဒံတံဒီမေတ္တာနှလုံးမလာဆုံးဖြင့်ရှင်ပြောင်းချီတာကောင်းစွာမတွေ့ချင်းမွန်းတော်မူကြလေကုန်သတည်းတဏှာဤဆိုတော်ရောပေါ့ဗျာဤတော်ရင်ဘဝနှင့်ရွှေအစ်စ်ဆိုတဲ့ဘဝသုံးချက်တဲ့ဆန္ဒနဲ့လည်းမှရှင်ဘာမချင်းချင်းတို့ရဲ့ရှင်ရဲ့အဖြစ်ရဘဝနဲ့ကိုယ်ပိုင်အားအရှိရွှေစစ်တွေကိုအဆိုးတဲ့တဲ့ငါတို့ကတလက်ဦးပြရမယ်ဟဲ့လို့တတိဝရိယနဲ့စိတ်ကိုမောင်းတင်ပြီးတော့တရက်တရက်ကိုတသက်တသက်လောက်တံပေါ်ထား၍နေ့စဉ်တူပေါ်လာအောင်ကျူးစက်ဖြစ်ခြင်းဆူဆောင်းအထုံနိုင်လွယ်ကြရရဲ့အပူပေါ်လာတဲ့လူလောကတမတရားဆောင်အချင်းတဘဝလုံးဒီငင်ရင့်ကျဲအေးချမ်းစွာနေနိုင်ကြပြီးရှင်ရခတ်တင်လွယ်ဉာဏ်နိဗ္ဗာန်ချမ်းသာဝရကုသိုလ်အကျင့်လည်းဉာဏ်သောအသိဉာဏ်ဖြင့်အရဟတဖို့ဘောင်မြတ်မောက်ပြုတဲ့ရွယ်နိုင်ကြပါစေကုန်တည်း